Hello Nolly ရေပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ပရိသတ်တွေအတွက်မျက်စိမှာဖြစ်တတ်တဲ့ရောဂါတွေထဲမှာမျက်စိရည်တဲ့အကြောင်းပြောပြပေးသွားမှာပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာဆိုရင်အသက်အရွယ်40နှစ်အထက်လူတွေမှာများသောအားဖြင့်မျက်စိရောဂါဝေဒနာကိုတစ်မျိုးမဟုတ်တစ်မျိုးခံစားရလေရှိပါတယ်။များသောအားဖြင့်တော့အဝေးမုန်ခြင်း၊အနီးမုန်ခြင်း၊မျက်စိအားနယ်ပြီးမျက်ရိုးကိုက်ခြင်း၊မျက်စိစလင်နာဆောင်ခြင်း၊အတွင်းတိမ်၊အပြင်တိမ်၊ရည်တိမ်နဲ့ဥကောက်အတွင်းပိုင်းမှာရှိတဲ့အချိတ်အဖုတွေကြောင့်မျက်စိအာရုံချို့ယွင်းခြင်းမျက်စိအတွင်တန်ကောင်းနေထခြင်းမျက်စိအတွင်ပိုးဝင်ခြင်းမွေးရပါအမြင်အာရုံချို့တဲ့ခြင်းထိခိုက်မှုအက်ဆီဒန့်ကြောင့်မျက်ကြည်လွားပျက်စီးပြီးအမြင်အာရုံချို့ယွင်းသွားခြင်းနဲ့မျက်စိအတွင်မှရောင်ရမ်းခြင်းယောဂတွေအပြင်တခြားသောယောဂများလည်းရှိနေပါသေးတယ်ရှင်အဲ့ဒီနေရာမှာဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မျက်စိယောဂတွေထဲမှာအဖြစ်များသောယောဂတစ်ခုဖြစ်တဲ့မျက်စိရည်တဲ့အကြောင်းကိုပြောပြပေးသွားခြင်းပါတယ်။မျက်စိရည်တဲ့ကတော့အမျိုးအစား6မျိုးခွဲပြီးတွေ့ရတတ်ပါသေးတယ်။အဲ့ဒါတွေကတော့တောင့်ခြင်းရည်တဲ၊တောင့်ကျဲရည်တဲ၊ရောင်ချဲရည်တဲ၊ပုံမှန်ဖိအားရှိရည်တဲ၊မွေးရပါရည်တဲနဲ့တဆင့်ငံရည်တဲတို့ပဲဖြစ်ပါတယ်ရှင်။မျက်စိရည်တဲဖြစ်လာရတဲ့အဓိကအကြောင်းရင်းကတော့မျက်လုံးအတွင်းဖိအားများနေခြင်းကြောင့်အမြင်အာရုံကြောတွေပျက်စီးလာပြီးရည်တဲဖြစ်လာနိုင်ပါတယ်။မျက်စိနဲ့မျက်ရိုးတဝိုက်ကပ်ခြင်းအမြင်အာရုံတွေချို့တဲ့ပြီးမှုံလာခြင်းမျက်စိနီးနေခြင်းနဲ့မျက်စိတငယ်အိမ်ကျနေခြင်းမျက်စိတငယ်အိမ်ကျနေခြင်းတို့အပြင်မျက်စိအာရုံဟာတစ်ဖက်နဲ့တစ်ဖက်အမြင်မတူခြင်းတွေဖြစ်လာမယ်ဆိုရင်တော့မျက်စိယောဂအထုကုဆရာဝန်ကြီးတွေစီပြသပြီးတော့မျက်စိကိုလိုအပ်တဲ့စစ်ဆေးခြင်းတွေပြုလုပ်သင့်ပါတယ်ရှင်မျက်စိအတွက်လိုအပ်တဲ့ဆေးဝါးများကိုလည်းစနစ်တကျတောက်သုံးရမှာလည်းဖြစ်ပါတယ်မျက်စိခတ်တဲ့အခါမှာဆရာဝန်ရဲ့ညွှန်ကြားချက်အတိုင်းစနစ်တကျအသုံးပြုဖို့မမေ့ကြပါနဲ့ဦးနော်အစာလဲစေးဆေးလဲအစာအဖြစ်မျက်စိအတွက်အကျိုးပြုတဲ့အစာအစာတွေကိုလည်းရွေးချယ်စားသုံးရမှာဖြစ်ပါတယ်ရှင်။မျက်စိအတွက်အကျိုးပြုတဲ့အစာအစာတွေအရဆိုရင်တော့မုံလာဥနီ၊ငါးကြီးစီ၊စပြစ်သီး၊မြင်းခွာရွက်၊ကစွန်းရွက်၊ပန်းကော်ပီ၊ကြက်ဥအဲ့ဒါတွေအောင်မျက်စိအတွက်အများစွာအကျိုးပြုပါတယ်။အဲ့ဒါပြင်မျက်စိအတွက်လည်းအမြင်အာရုံကောင်းပြီးမျက်စိရောဂါကင်းဝေးအောင်မျက်စိကိုလည်းလေ့ကျင့်ခန်းမကြာခဏလုပ်ပေးခြင်းအဖြစ်လည်းမျက်စိကျန်းမာရေးအတွက်အထောက်အကူပြုပါရရှင်။အဲ့ဒါအပြင်မျက်စိကိုအနာပေးတာ၊ရေအေးအဝတ်ကပ်ပေးတာ၊သခွားသီးကပ်ပေးတာ၊အရေးဝဝအိတ်တာ၊မျက်စိခတ်တာ၊ဗီတာမင် A ဓာတ်ပါတဲ့အရေးရွှမ်းနဲ့အသီးအနှံစားသုံးပေးတာ၊စရာတွေကိုလှုပ်ဆောင်ပေးသင့်ပါတယ်။မျက်စိရည်တဲ့ရောဂါဖြစ်ပေါ်နေပြီဆိုရင်တော့ဆေးဝါးကုသစောင့်ရှောက်မှုတွေအပြင်အလင်းရောင်ဆူရှတဲ့အရာတွေကိုကြည့်ကြရနေရှောင်ကျင်ခြင်း၊ဖုန်းအသုံးပြုခြင်း၊ကွန်ပျူတာအသုံးပြုခြင်းနဲ့မျက်စိအာရုံကိုစိုက်ပြီးလုပ်ရမယ့်အလုပ်တွေရှောင်ကျင်ခြင်းအာဟာရပြည့်ဝအောင်စားသုံးခြင်း၊ကောင်းစွာအိပ်စက်အနာယူခြင်း၊မျက်စိကိုအနာပေးခြင်းနဲ့မျက်စိကိုရောင်မြတ်ဟပ်စေမယ့်အရာတွေနဲ့ထိတွေ့ကြိုက်တွေ့ခြင်းတွေကိုရှောင်ကျဉ်သင့်ပါတယ်။နေရောင်ခြည်မှာပါတဲ့ခရမ်းလွန်ရောင်ခြည်ကြောင့်လည်းမျက်စိကိုထိကြိုက်နိုင်ပါတယ်။ဒါကြောင့်နေပူရဲကိုထွက်တဲ့အခါမှာထီ၊အုတ်ထုပ်၊နေကမျက်မှန်တို့ယူဆောင်အသုံးပြုကြဖို့မမေ့ကြပါနဲ့ဦးရှင်။မျက်စိရည်တင်ရဲ့နောက်ဆက်တွဲဆိုးကျိုးတွေကတော့အမြင်အာရုံကွယ်တဲ့အထိဖြစ်နိုင်တာမို့မျက်စိရည်တဲ့ယောဂရှိနေပြီဆိုပါကမျက်စိယောဂအထုကုဆရာဝန်ကြီးများထံမှပြသပြီးလိုအပ်ရင်မျက်စိခွဲစိတ်မှုလည်းခံယူရမှာဖြစ်ပါတယ်။အခုလောက်ဆိုရင်တော့မျက်စိနဲ့ပတ်သက်တဲ့ဆောင်ရွက်ရှောင်ရွက်အချက်လေးတွေကိုအတန်နဲ့သိရှိလောက်ပြီလို့ထင်ပါတယ်ရှင်။ကျမတို့ရဲ့ Head Knowledge Channel ကနေကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုနေ့စဉ်တင်ဆက်ပေးနေအောင်မို့ဆက်ဆက်ဆောင်မြော်အားပေးကြပါဦးနော်။နောက်ဆက်အားပေးခဲ့တဲ့ပရိသတ်တို့တွေလည်းစိတ်ဤချမ်းသာခြင်း၊ကိုယ်ဤချမ်းသာခြင်းတို့နှင့်ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါရစေ။